အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးချင်တာကနောက်ဆုံးရဘယ်လိုပြောမလဲ breaking news တစ်ခုပါအဲ့ဒါကတော့ Manchester United က Jadon Sancho ကိုအပြောင်းရွှေ့ကိုနောက်ဆုံးအချိန်အနေနဲ့သူကန်လန်မှုတစ်ခုပြုလုပ်ခဲ့တယ်အစောပိုင်းအချိန်တုန်းကကန်လန်တာက Borussia Dortmund ရဲ့တောင်ပန်ကစားမကိုဘယ်လိုပြောမလဲပေါင်63တန်းတန်ကြေးရှိတဲ့ဘယ်လိုပြောမလဲကန်လန်မှုတစ်ခုပြုလုပ်ခဲ့တယ်ဆိုတာက83တန်း plus sorry 61တန်းရှိတဲ့ကန်လန်မှုတစ်ခုကိုပြုလုပ်ခဲ့တယ်83တန်းကိုအရင်ပေးပါဖြစ်ပြီးတော့အပိုစုကြီး18တန်းနဲ့63တန်းပေါ့63.3တန်းတန်ကြီးရှိတဲ့ကန်လန်မှုတစ်ခုကို Manchester United ကပြုလုပ်ခဲ့ပါတယ်ဒါပေမဲ့ကန်ဆိုးစွာနဲ့ပဲ Manchester United ရဲ့ကန်လန်မှုကို Borussia Dortmund ကညှင်းဆန်ပယ်ချလိုက်ပါတယ်အဓိကManchester United ရဲ့ကန်လန်မှုဟာသူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးကိုလုံလောက်မှုမရှိကြောင်းကို Dortmund ကညှင်းဆိုခဲ့တဲ့အတွက်ကြောင့် United ကအဲ့ဒီကန်လန်မှုဟာကြာရှုံးသွားခဲ့ရတယ်ဆိုတော့ Sky Sport မှာဖော်ပြထားတဲ့ report ရရောတစ်ဖက်ကဖော်ပြထားတဲ့ report တွေအရ Manchester United ဘက်ကနောက်ထပ်တစ်ချိန်ကန်လန်မှုပြုလုပ်အောင်မယ်လို့ဆိုတဲ့အောက်တိုဘာ9ရက်နေ့မှာပိတ်မဲ့ transfer market မှာ United အနေနဲ့အမှန်တိုင်းပြောရင်သူတို့အနေနဲ့အရန်ကိုဆန်ချိုကိုလိုချင်တာပါနံပါတ်1 target ဖြစ်တဲ့သူ့ကိုနွေရာသီတစ်လျှောက်လုံးတောက်လျှောက်ခေါ်နေရင်းနဲ့ကဒေါ့မန်ကလည်းလုံးဝကိုမရဘူးဆိုတော့အခုလောလောဆယ်မှာကျွန်တော်တို့သိထားတာတော့ဆန်ချိုရဲ့အပြောင်းရွှေ့မှာ Manchester United ဘက်ကဒီဒေါ့မန်ရဲ့တာဝန်ရှိသူတွေကိုနီးမျိုးစုံနဲ့ကြိုးပမ်းနဲ့ဆက်သွယ်တယ်ပြောင်းရွှေ့ခြင်းကိုချော့ချပေးဖို့ခက်တာကဒေါ့မန်ကလည်းပြီးခဲ့တဲ့ရာသီမှာပေါင်58တန်းလောက်ထိရှုံးပေါ်ထားပေမဲ့သူတို့အနေနဲ့လုံးဝရောင်းချမဲ့စန္ဒာမျိုးမရှိတဲ့အတွက်ကြောင့်သူတို့က Manchester United ရဲ့ကန်လန်မှုကိုလုံးဝကိုစိတ်ဝင်စားဘူးအဲ့ဒီအတွက်ကြောင့်လေဒီမှာအပြောင်းရွှေ့ကမဖြစ်နိုင်ဘူးဖြစ်နေတယ်ဒီနေရာမှာကျွန်တော်ပြောချင်တာတစ်ခုကဘာလဲဆိုတော့ Manchester United ဘက်ကဒီ social ကရောဒီ Edward Wu ကိုယ်တိုင်ကရောဒီပြောင်းရွှေ့တစ်ခုဖြစ်ဖို့အတွက်ကိုသူတို့အနေနဲ့အချိန်တိုက်တာတစ်ခုတည်းသူတို့စောင့်ခဲ့တယ်လက်ရှိနေထားရဂျာမန်ကလပ်ဘက်ကဒီကစားမတစ်ယောက်ကိုအစားထိုးခေါ်မှသာသူတို့အနေနဲ့ရောင်းဖို့အစီအစဉ်ရှိနိုင်မဲ့အနေအထားကိုသိတဲ့အတွက်ကြောင့် United ဘက်ကလည်းတောက်လျှောက် patient ဖြစ်နေတယ် transfer market ရဲ့နောက်ဆုံးပတ်ရောက်တဲ့အထိကို patient ဖြစ်နေပြီးတော့ United ဘက်ကဖြစ်နိုင်ခြေရှိတဲ့အခုနောက်ဆုံးကန်လန်မှုတစ်ခုဖြစ်တဲ့ပေါင်61.3တန်းစာချုပ်တန်ကြေးရှိတဲ့ကန်လန်မှုနဲ့ကန်လန်ခဲ့တာ83တန်းကိုအရင်ပေးမယ်ပြီးတော့မှကျန်တဲ့18တန်းကိုသူတို့ကအပိုစုချင်းတွေနဲ့ကန်လန်ခဲ့ပေမဲ့ဂျာမန်ကလပ်ကချက်ချင်းပြေးချလိုက်တယ်ဆိုတော့အခု Manchester United ကနောက်တစ်ချိန်ကန်လန်မယ်လို့သတင်းတွေမှာဖော်ပြထားပေမဲ့တစ်ချိန်ထဲမှာ United ဟာဘာစီလိုနာအသင်းရဲ့တောင်ပန်ကစားမဥစမာနီဒမ်ဘေလီကိုပြန်ပြီးချင်းကပ်လာတယ်ဆိုတော့ AS သတင်းစာရဲ့ဖော်ပြချက်အရဘာစီလိုနာအသင်းကဒမ်ဘေလီကိုထုတ်တော့မယ်ဆိုပြီးဖော်ပြထားတယ်အဓိကပြဿနာကဒမ်ဘေလီဟာအခုဘာစီလိုနာအသင်းမှာနီးပြရိုနယ်ကူမန်ကမန်ဖစ်ဒီပိုင်းကိုမကြာမီအချိန်ထဲမှာခေါ်တော့မယ်သူတို့ကိုတောက်ကြနေမှာ final date ပေးထားတယ်လီယွန်ကအဲ့အတွက်ကြောင့်လီယွန်ခေါ်မယ်ဆိုတာသိတဲ့အတွက်လီယွန်ကကစားမကိုရဖို့အတွက်ဒမ်ဘေလီရဲ့နေရာတနေရာကိုသူတို့ဖယ်ပေးရမယ်လက်တော်မှာတောင်ပန်ပါဗျာဒီအန်ဆူဖာတီကစားမယ်ဗျာဒမ်ဘေလီရှိမယ်ဒါပေမဲ့မန်ဖစ်ဒီပိုင်းလည်းရှိတဲ့ရောက်လာခဲ့ရင်နေရာတနေရာထဲမှာပြုံသွားနိုင်တဲ့အနေအထားမျိုးတွေ့တဲ့ကြောင့်ဒါဒီဘာစီလိုနာဘက်ကဒမ်ဘေလီကိုရှင်းထုတ်ခြင်းနဲ့ဆိုတော့ဒမ်ဘေလီကိုသူတို့ဒေါ့မန်ကခေါ်ထားတော့ကပေါင်ယူရို135တန်းထိပေးခဲ့ရပါမယ်အခုတကယ်တမ်းကျတော့သူအနေနဲ့သူတို့အနေနဲ့အခုဒမ်ဘေလီကိုယူရိုတန်း50နဲ့ယူရိုတန်း60ကြားရရင်ရောက်မယ်ဆိုတော့ United ကိုမင်းတို့ခေါ်မလားဆိုပြီးကန်လန်တဲ့ခါမှာ Manchester United က okay ငါတို့စိတ်ဝင်စားတယ်ငါတို့လိုချင်တယ်ဆိုပြီးတော့သူတို့ဘက်ကဆက်သွယ်လာတယ်ဆိုတော့အခု United ဘက်ကအခုဆန်ချိုကိုမရခဲ့ရင် plan B အနေနဲ့သူတို့ target ထားတာအခုလောဆယ်မှာ AS သတင်းစာရဲ့ဖော်ပြချက်အရ Manchester United ဟာ Ousmane Dembele ကို23နှစ်ရှိတဲ့ပြင်သစ်ကစားမလည်းဖြစ်တဲ့ကမ္ဘာချန်ပီယံဖြစ်တဲ့သူ့ကိုယူရိုတန်း50နဲ့60ကြားသဘောတူညီမှုရဖို့အရန်ကိုနီးစပ်သွားတယ်ဆိုပြီးဖော်ပြထားတယ်ဆိုတော့ဒီဒမ်ဘေလီရဲ့ပြဿနာကအခုနောက်တစ်ခုကျွန်တော်ပြောပြချင်တာကဘာစီလိုနာထုတ်ချင်တဲ့အကြောင်းရဲ့နောက်တစ်ခုကဘာလဲဆိုတော့နောက်ကွယ်မှာတောင်းတစ်ချက်ရှိသေးတယ်ဒမ်ဘေလီဟာတစ်ဖက်က Ernesto Valverde လက်ထက်မှာရောပြီးတော့ပြီးခဲ့တဲ့ဒီ Kike Setien လက်ထက်မှာရောအချိန်တိုင်းမှာသူဟာဘယ်လိုပြောမလဲ training ကိုလာတဲ့ခါမှာအရန်မြဲနောက်ကျလေရှိတယ်ဒါအပြင် Ronald Koeman လက်ထက်ဟိုတနေ့ကပဲ training ကိုသူနောက်ကျလာတဲ့အတွက်ကြောင့်ကလပ်သင်းကသူ့ကိုသတိပေးထားပြီးသားနောက်တစ်ချိန်ဖြစ်ရင်မင်းဒီထက်ငါတို့ပြင်းထန်စွာပြစ်ဒဏ်ချမယ်မင်းကိုအသင်းကရောင်းထုတ်မယ်ဆိုပြီးတော့သူ့ကိုသတိပေးထားတဲ့အထိအဓိကကစားမကစီကံမလိုက်နာတာ training ကိုလာ
အရန်လာတဲ့အချိန်ကအရန်နောက်ကျတယ်မက်ဆီလိုကစားမမျိုးက training ကိုအစောဆုံးလာနေတဲ့အချိန်မှာဒမ်ဘေးလီလိုကစားမမျိုးက training ကိုအမြဲနောက်ကျတယ်ဆိုတာကိုကြည့်ကြအဖြစ်တခြားကစားမတွေကိုသူတို့အတူယူကုန်မှာဆိုတဲ့အတွက်ကြောင့်ဘာဆိုနာဘက်ကစီကန်းကိုတင်းတင်းကြပ်ကြပ်ချထားတယ်ဒါဟာဒမ်ဘေးလီအတွက်လည်းလုံးဝကိုမကောင်းတဲ့အကျဉ်းစိုးတစ်ခုဖြစ်နေတဲ့အတွက်ဒါရိုနယ်ကူမန်ကိုယ်တိုင်ကလည်းဒီကစားမကိုရှင်းထုတ်ဖို့စဉ်းစားလာတယ်အစောပိုင်းတုန်းကတော့ကစားမတွေအားလုံးကိုသူကောက်တယ်လို့ပြောထားပေမဲ့အခုလောလောဆယ်မှာမန်ဖစ်ဒီပိုင်းရဲ့အပြောင်းရွှေ့များဖြစ်သွားရင်ဒမ်ဘေးလီဟာတေချာပေါက်ထွက်မဲ့ကစားမဖြစ်တဲ့အတွက်ကြောင့်မန်ချက်စတာယူနိုက်တက်ဘက်ကအခွင့်အရေးရှိသွားတယ်ဆိုတော့အက်ဒဝူးနဲ့ဒီမန်ချက်စတာယူနိုက်တက်အပြောင်းရွှေ့ဘက်ကဒီဆန်ချိုကိုပေါင်တန်း100ကျော်လောက်သုံးပြီးခေါ်တာတဲ့စာရင်ဆန်ချိုကအသက်20တစ်ဖက်ကဒမ်ဘေးလီက23နှစ်ဒမ်ဘေးလီနဲ့ဆန်ချိုကြားမှာ quality လည်းတူပဲဒမ်ဘေးလီကတော့ပိုပြီးကောင်းမယ်ဘယ်ညာခြေဘက်ဘယ်ရောညာရောခြေနှစ်ဖက်လုံးကောင်းကစားနိုင်တဲ့ကစားမမျိုးနော်သူ့ကိုဘယ်တောင်မှထားမလားညာတောင်မှခလားမသူကဘဲချီညာချီနှစ်ခုလုံးမရွေးတဲ့ကစားမမျိုးဒီလိုကစားမမျိုးကရှားတယ်တခုပဲရှိတယ်ဒဏ်ရာပြဿနာတွေအများကြီးနှိမ့်ဆက်နေတာကမန်ချက်စတာယူနိုက်တက်အတွက်ယူရိုတန်း50နဲ့60ကိုဒီဘယ်လိုပြောမလဲဂမ်ဘယ်ပုံစံပေါ့နည်းနည်းလေးအရေးဆိုပြီးခေါ်ရမယ့်ပုံစံမျိုးဒါပေမဲ့အခု United ဘက်ကတေချာတာတော့အခုနောက်ဆုံး AS မှာဖော်ပြထားတာတော့ Ousmane Dembele ကိုတေချာပေါက်စိတ်ဝင်စားနေပြီးတော့အရန်ကို close ဖြစ်နေတယ်ဘာဆိုနာတောင်းဆိုထားတဲ့ပြောင်းရွှေ့ကြီးကိုတေချာပေါက်ပေးမယ်ပေါင်ယူရိုတန်း50နဲ့60ကြားလို့ဖော်ပြထားတယ်ဆိုတော့ဆန်ချိုမရခဲ့ရင်လည်းဒမ်ဘေးလီဟာမန်ချက်စတာယူနိုက်တက်ရဲ့ကစားမဖြစ်လာဖို့တော်တော်လေးကိုများနေတယ်နောက်တစ်ခုက United ဟာ Alex Telles ရဲ့အပြောင်းရွှေ့ကလည်းတော်တော်ကို close ဖြစ်နေတယ် BBC ကိုတိုင်ကဒီတစ်ဖက်က David Ornstein တို့ Simon တို့လိုဒီတကယ် journalist တွေဖော်ပြပြီးဆိုရင်ကဒီအပြောင်းရွှေ့ကတော်တော်ကိုနီးစပ်သွားပြီဆိုတော့ဒီအပြောင်းရွှေ့မှာလည်းနောက်ထပ်ပြောစရာတော်တော်လေးရှိတယ်ဆိုတော့ Alex Telles ရဲ့အပြောင်းရွှေ့ကလည်းတော်တော်ကိုအခြေအနေကောင်းတယ်နောက်ဆုံးတစ်ခုကတော့အခု Alex Telles အပြင်ဘယ်လိုပြောမလဲနောက်ဆုံးတစ်ယောက်ကဘာလဲဆိုတော့အခုဒီ Real Madrid ရဲ့ဘယ်လိုပြောမလဲတိုက်စစ်မှုလူကာယိုဗစ်ကိုမန်ချက်စတာယူနိုက်တက်ကခေါ်ချင်တယ်ဆိုပြီးတော့ဖော်ပြထားတာပါရီယယ်မက်ဒရစ်ရဲ့တိုက်စစ်မှုကို AC မီလန်အပါအဝင်ကလပ်သင်း2သင်း3သင်းလောက်ကသူ့ကိုခေါ်ချင်တယ်ရီယယ်ကသူ့ရဲ့ကလပ်ဟောင်းဖရန့်ဖက်ကိုလူကာယိုဗစ်ကိုခေါ်ပါဆိုပြီးကာလန်ခဲ့ပေမဲ့ဖရန့်ဖက်ကညှင်းဆိုထားတယ်ဆိုတော့ဇီဒန်ကိုတိုင်ကအဲ့ကစားမကိုရှင်းထုတ်ခြင်းနေတဲ့အတွက်မန်ချက်စတာယူနိုက်တက်အနေနဲ့အထောင်တိုက်စစ်မှုတယောက်ကိုလိုချင်နေတဲ့အချိန်မှာလူကာယိုဗစ်ဟာအနည်းဆုံးတော့ဒီအငှားနဲ့ option တစ်ခုနဲ့သူတို့ရောက်ကောင်းရောက်နိုင်တယ်ဆိုတော့ Manchester United ကလူကာယိုဗစ်ကိုခေါ်ချင်တဲ့အကြောင်းလည်းပါတယ်အငှားလားအပိသက်လားတော့ဖော်ပြထားခြင်းမရှိပေမဲ့အခုလောလောဆယ်မှာလူကာယိုဗစ်ကလည်းဒီ Manchester United ရဲ့ radar တဲ့ကိုရောက်နေလို့အပြောင်းရွှေ့ဈေးကွက်မပိတ်ခင်မှာသူတို့အနေနဲ့ဖြစ်ကောင်းဖြစ်နိုင်တယ် Real ဘက်ကလည်းဘယ်လိုပြောမလဲကစားမတွေအားလုံးကိုရှင်းထုတ်နေတဲ့အတွက်တော်တော်လေးကိုချမ်းရှိတယ်အခု Manchester United ခေါ်ချင်တဲ့ကစားမတွေကအခု Alex Telles တို့ဒီ Sancho တို့တစ်ဖက်ကလူကာယိုဗစ်တို့အားလုံးနောက်တစ်ဖက်ကဒီ Ousmane Dembele တို့အားလုံးထဲမှာဆန်ချိုတယောက်တည်းဒေါ်မန်ကမယောင်းကျင်တာကျန်တဲ့ကစားမတွေကကလပ်သင်းတွေကလိုလာထွက်ခွာခွင့်ပြုနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့် Manchester United ကထိုက်တယ်နဲ့ပြောင်းရွှေ့ကြီးပြီးသေချာပေါက်ရအောင်အဲ့အတွက်ကြောင့် Manchester United အနေနဲ့တေးချာကြိုးစားပြီးတော့ push လုပ်မယ်ဆိုရင်ဒီအပြောင်းရွှေ့3ခုမှာဆန်ချိုကလွယ်ပြီးကျန်တဲ့အပြောင်းရွှေ့တွေကဖြစ်သွားနိုင်တယ်ဒမ်ဘေးလီရရင်တော့သူတို့အနေနဲ့အတိုင်းတဲ့အလုံးပဲဒမ်ဘေးလီရဲ့ quality ဒမ်ဘေးလီရဲ့ကစားပုံဟာဘာမှပြောစရာမရှိဘူးဒဏ်ရာပြဿနာတွေကြောင့်တော့သူ့ကိုတန်တရားရှိနေတဲ့အနေထားပါဆိုတော့ဒါက Manchester United ရဲ့ဒီ latest breaking news အပြောင်းရွှေ့တွေကိုကျွန်တော်ဖော်ပြပေးလိုက်တာပါနောက်ပိုင်းမှာလည်းအခုလိုမျိုးစိတ်ဝင်စားစရာအပြောင်းရွှေ့တွေအားကစားသင်းတွေနဲ့ဒီ latest အကြောင်းတွေကိုထပ်မံသိရရင်လည်းကျွန်တော်ပုံမှန်တင်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုဆက်ပြီးအားပေးကြပါအောင်လို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေဒါအပြင်မြန်မာနိုင်ငံမှာရှိတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးလည်းနေမှာနေကြပါကိုဗစ်ရောဂါကိုအားလုံးတိုက်ဖြစ်အောင်အားလုံးစုပေါင်းညီညာစွာနဲ့တိုက်ဖက်ကြပါနောက်ဖြစ်နိုင်ရင်အလုတ်သွားရမယ်မဖြစ်မင်းအလုတ်သွားတဲ့လူလောက်ပဲကျန်တဲ့လူတွေအားလုံးနေမှာနေကြပြီးတော့လက်ဆေးပါတန်ရှင်းစွာနေပါနှာခေါင်းစည်းတက်ကြပါလို့အားလုံးကို request လုပ်ပါတယ်ကျွန်တော်လည်းအမှန်တမ်းပြော UK မှာလည်းတော်တော်လေးဆူဆူဝါဖြစ်နေခါပဲကျွန်တော်လည်းအမြဲရန်သတိထားနေရပါတယ်ဆိုတော့ဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာပဲနှုတ်ဆက်ပါတယ်ထုံးစံတိုင်းပါဗျာနောက်ဆုံးရအားကစားသတင်းတွေဘောလုံးသတင်းတွေ preview တွေလုပ်လို့ရှိရင်တော်တော်ကိုညှင်းနေတယ်ကျွန်တော်အလုတ်ကပြန်လာတဲ့အချိန်မှာလမ်းမပေါ်မှာလူတယောက်မှတော့မရှိဘူးဆိုတော့ဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်တဲ့ပြည်သက်တဲ့အားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တယ်နော်